Yo, what's up? အားလုံးပဲမင်္ဂလာပါကျွန်တော်မရှူပါကျွန်တော်ဒီ reaction လုပ်မဲ့ video လေးကတော့reaction မဟုတ်မိုက်ပါကျွန်တော်ဒီနေ့တက်ဝယ်ရတဲ့မိုက်လေးပါဒီမိုက်ကိုကျွန်တော်online shop ကနေမှာရပေါ့နော်online shop နာမည်က Lono Music online shop ဖြစ်ပါတယ်ကျွန်တော်ဒီမိုက်လေးကိုခဏနေလို့ရှိရင်ကျွန်တော် unboxing video ပြပါမယ်Okay, so the my music are da condenser mic ပေါ့နော်ဈေးရတော့အများကြီးမရှိပါဘူး my music နာမည်ကBM share mic ပေါ့နော် Okay ဆိုတော့ကျွန်တော်တို့ဒီ mic ကိုကျွန်တော်မနေ့တုန်းကonline shop က pro တယောက်လာပို့တော့ကျွန်တော် unboxing video လေးလုပ်ထားရပေါ့နော်ဆိုတော့ကျွန်တော် unboxing video လေးကြည့်လိုက်အောင်Guys. Oh boy, oh boy, oh boy. Okay. So, di ma saya mana? Kalau sini di mana? I memang dia iya saya boleh. Ini sama jangan lupa. Ini sama jangan lupa. Ini jangan lupa. Okay, kalau microphone ရှိမှတက်တဲ့ hot sheet ဖြစ်ပါတယ်ဒါကတော့2.5 mm ကျက်ပါတယ် cable ကြိုးပါ Okay ဒါကတော့ microphone ပါဒါတော့အောက်မှာတက်တဲ့မောင်းလေးပါအေးရပါတယ်ဒါတော့ဒါလေးကတော့ Lono online music shop ကနေပြီးတော့လက်ဆောင်ပေးတဲ့ပစ္စည်းလေးဖြစ်ပါတယ်7.1 USB sound ကလေးပါဒါတော့ shock mount ပါဒါကတော့ဒီဘေးကနေပြီးတော့ stand ထိုးပြီးလောက်ရတဲ့mic stabilizer လေးပေါ့ amp လို့လည်းခေါ်ပါတယ် mic amp That's nice bro that's nice finally ကျွန်တော်ရဲ့ချစ်တော်ကြီးmicrophone မှာဖြစ်ပါတယ်မင်းညာဝိတ်ကနည်းနည်းတော့စီးတယ် Okay မွေးတယ်နာအတင်းနဲ့မို့လားမွေးတော့မွေးတယ်စကားပြောတာတခုလိုနေတယ်ဒီလိုချင်း sorry ပါအခုမှဟိုLono music online shop ကနေပြီးတော့လာပို့တဲ့အချိန်မှာကျွန်တော်လိုးတာပါအခုနည်းနည်းလေးအိတ်ချင်မှုတူဖြစ်နေအောင်နည်းခွဲပါ
ဆိုတော့ okay ဒါလေးကိုကျွန်တော်စတင်ချလိုက်ပါအောင်မယ် Redmi 7 မှာ Open the Camera ဆိုတဲ့ software download ဆွဲထားပြီးတော့ဒီ application နဲ့အတန်ဖမ်းထားတဲ့အတန်ဖြစ်ပါတယ်ဒါကတော့ BN800 ရဲ့ audio quality ပဲဖြစ်ပါတယ်ဒါကျွန်တော် audio processing လုပ်ထားပါတယ် edit လုပ်ထားရပေါ့နော်ဒီထဲမှာOBS Studio ထဲမှာ edit လုပ်ထားပါတယ်တကယ်လို့ edit လုပ်ထားတဲ့ဟာကိုကြည့်နေဆိုလို့ရှိရင်ဒီ post ရဲ့အောက်မှာမှန်နိုင်ပါတယ် Okay ဆိုတော့ unboxing video လေးကြည့်ပြီးလောက်ပြီးထင်ပါတယ်ကျွန်တော်နောက်ပိုင်း video တွေရိုက်လို့ရှိရင်reaction video တွေလုပ်လို့ရှိရင်ပေါ့နော်ကျွန်တော်ဒီ mic လေးနဲ့ reaction video တွေလုပ်ပါမယ်ဒီ mic ကိုတကယ်လို့ဝယ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီ post ရဲ့အောက်မှာlink ချပေးရမယ်ပေါ့နော်အမှသွားပြီးတော့စုံစမ်းမေးမြန်းပြီးတော့ဝယ်ယူလို့ရပါတယ် Okay ဆိုတော့နောက်ပုတ်ဒီမှာဒီ mic လေးနဲ့ကျွန်တော်ပြန်ဆုံးပါမယ် Okay အားဆိုလို့ရှိရင်နောက်မှပြန်ဆောင်ကြပါဦး Peace guys